ကောင်းပါတယ်။ဒီနေ့ရောက်ပါတယ်။အဲစစ်စစ်ပေါ့ပေါ့အပြစ်ရှာမယ်ဆိုတော့အပြစ်ရှိကောင်းရှိပါလိမ့်မယ်။ဒါပေမဲ့စေတနာရေးစူးစမ်းမှုရေးပေးခြင်းနဲ့မရှိရေးအတွေးခေါ်အတွက်စင်ပွားပြီးထပ်တွေးစရာလေးတွေလက်ခံကျင့်သုံးစရာလေးတွေအများကြီးတွေ့ရပါတယ်။ကောင်းပါတယ်။ကြည့်စေချင်တာပေါ့ဗျာ။ဒီကားမှမဟုတ်ပါဘူး။ရုပ်ရှင်ဘယ်ကားမဆိုကြည့်နိုင်ကြည့်ပေးတာကောင်းတာ။ဘာလို့လဲဆိုတော့အများများကြည့်လာတဲ့အခါမှာဒုပညာလောက်ကြတဲ့သူတွေအင်အားတွေဖြစ်လာမယ်ထပ်ပြီးဖန်တီးနိုင်လာမယ်စူးစမ်းနိုင်လာမှာပေါ့အာဘယ်မင်းသားကာမဘသူကာမဘယ်တိုက်တာကာမကြည့်ပါလို့ရွေးချယ်ပြီးပြောစရာမရှိပါဘူးအားပေးတာကောင်းပါတယ်အာဒီတောင်းတိုက်ကကြားစီသားဆိုလဲအဲကြီးစီချင်ပါတယ်ခင်ဗျကြီးစီချင်ပါတယ်ပတ်စံကုံသွားပြီးအလန့်တန်နှမျောရမယ်အဲစိတ်ဆင်းရဲသွားမယ်ကားမျိုးတော့လည်းမဟုတ်ပါဘူးအဲအတွေးခေါ်တွေအများကြီးရမယ်နောက်စိတ်တွေကိုယ်စိတ်တွေပြင်စရာရှိမယ်နိုင်ငံမှာပြုပြင်စရာလိုအပ်ချက်လေးတွေထောက်ပြထားတာရှိသူရဘလူးတကားကောင်းကောင်းချင်မယ်တော့မာယာများတဲ့ချစ်ပေါ့သူရဘလူးကတော်တော်ချပြီးရိုက်တာတော်တော်ချပြီကျွန်တော်အင်တာဗျူးပြေတိုင်းပြေနေရနေတောင်ရှက်လာပြီချက်ကလို့ဖရားဝဲဒီနေ့မနေ့ကခဲ့တာအဲ့ရနေဒီတန်းထွက်လာတာပေါ့နော်ဟုတ်လေးရနေစမယ်လေးလပိုင်းအဲ့လေးရနှစ်လပိုင်းဖေဖော်ဝါရီလေးရနေစမှာတက်ခါတော့ကပကံနန်းတော်ကြီးတကူဆင်တင်ပြဆက်ကြီးခုတိုက်နေပါပြီနောက်အော်ပရာတွေကျွန်တော်နီးပညာနဲ့အဲနည်းနည်းသူပေါင်းပြီးစူးစမ်းထားတာလေးရှိပါတယ်။နောက်ဗောဓိတာရအစဉ်နဲ့ပြဆက်ကြီးလည်းတိုက်နေပါ။အဲကျွန်တော်တိချချင်ကြပါမယ်။အဲခုကဇက်ကလည်းနည်းနည်းနေဝါတော့လေ။ရခင်ကတော့ဇက်3-4ဇက်လောက်ပါရင်တော့ကျွန်တော်ကဟိုမန်းနှမ်းပြောရင်အဲဖယ်လိုက်တော့မလို့ပေါ့နော်ဒီဘွဲမှာချင်ညာပေးမှုလို့။အခုကဇက်ကလည်းဟိုနှစ်ဇက်ပဲတင်နေ။ဆိုတော့တချို့ပြိသက်လေးတွေလည်းနေရာထိုင်ကလေးအဆင်ပြေအောင်တော့စဉ်းစားနေတော့မရှိသေးတယ်။ဟုတ်။အဲသူအဲ့ဒီမြောက်ကလာပွဲမတိုင်ခင်မှာတပင်စီအောင်မှာခေါ်ပြီးတော့တွေ့ဆုံဇက်ကပြောဖြစ်တယ်။နိုင်ကလူကြီးတွေကဆုံးမဇက်ကပြောဖြစ်ပါတယ်။တင်းမဲမထုတ်ပြန်ခဲ့တာပါ။အဲသူပြန်ကမယ်ဆိုလို့ပြန်ကြိုးစားမယ်ဆိုလို့ကျွန်တော်တပင်စီအောင်ကလှုပ်တင်လှုပ်ထိုက်တာအားလုံးလုပ်ပေးခဲ့ပါတယ်။အဲအဲ့လိုပါပဲ။အဲကျွန်တော်တော့ကိုင်ကန်ရှင်ရဲ့ဆုံးဖြတ်ချက်နဲ့သက်ဆိုင်ပါ။ဟုတ်ဘူး။သူကပတ်စံပေါ်ပါတယ်။ပေါ်ပါတယ်။ပတ်စံပေါ်ပါတယ်။ကျွန်တော်စီကအခုတောင်းအားလောက်အောင်မလုပ်အောင်ပါစံပေါ်ပါလားမိုးနေ့ကျွန်တော်တိချပြင်ဆင်ထားတာအခုချိန်ထိမတွေးထားပါဘူးအဲကျွန်တော်တို့တဲ့အဲတန်ဖိုးနှိုင်းလို့မရတဲ့ဘိုးချုပ်ရဲ့မွေးနေ့ကျွန်တော်ရှေ့မှာလေ73ရက်နေ့ဘိုးချုပ်မွေးနေ့ကပုံအရေးကြီးပါတယ်အဲဘိုးချုပ်မွေးနေ့အတွက်ပဲအရင်ဆုံးလုပ်ပါမယ်ကျွန်တော်မွေးနေ့ကတော့အများဆုံးလုပ်ဖြစ်ရင်စုပေါင်းပြီးမုံစားတာလောက်ပဲနောက်မိဘမဲ့ကလေးချောင်းလှူတာလောက်ပဲဒါထက်ပိုပြီးတော့လုပ်ဖြစ်မယ်မထင်ပါဘူးနောက်တစ်ခုကကျွန်တော် WeLab ဖို့ချစ် WeLab ငညောမဆိုင် WeLab Forever ဆိုကျွန်တော်ဝီလက်က10ဘွဲ့လောက်ကွဲနေတာ။ဝီလက်တွေအများကြီးဖြစ်နေတော့အဲ့လိုလည်းမဟုတ်ပါဘူး။ကျွန်တော်ဖြစ်တဲ့ကပြောတာပါကျွန်တော်မသိပါဘူးတခြားကျွန်တော် line သိမ့်မတုံဟုတ်။ဆိုတော့အဲ့ဒီဝီလက်ဖွဲ့တွေအကုန်လုံးတနေရာထဲမှာစုပြီး account တစ်ခုနဲ့စုစည်းပေးခြင်းလေ။အဲ့ဒီမွေးနေ့မှာကျွန်တော်လိုချင်တဲ့ lesson ကတော့အဲ့တစ်ခုပဲ။ကျွန်တော်ဘာပစ္စည်းမှဘာ lesson မှမပေးပါနဲ့လို့ကျွန်တော်ပြောပြပါပြီ။ကျွန်တော်ဘာမှမလိုချင်ပါဘူး။အာတန်ဖိုးကြီးတာရောတန်ဖိုးတင်တာဘာမှမပေးနဲ့။မလို့ကျွန်တော်ပေးဖို့တကူကတော့အားလုံးရဲ့စုပေါင်းထားတဲ့အဲစုစည်းမှုညီညွတ်မှုမေတ္တာတရားတကူပဲလိုချင်ပါတယ်။ပြီးရင်ကျွန်တော်ထိုင်တော်မူဘုရားရုပ်ပွားတော်ကြီးပေလီယာအမြင့်ဘုရားဝင်ပြကန်းနဲ့ထိုင်တော်မူရုပ်ပွားတော်ကြီးအဲတည်ဖို့ပြင်နေပါတယ်။ဒါအဲ့ဝီလာဘွဲ့တွေပါတယ်အားလုံးပေါင်းပြီးတော့အဲ့အတွက်ပြင်ပါမယ်။ကျွန်တော်အဲ့လောက်ဒီမရှိဘူးဗျ။မရှိဘူးဗျဆိုတော့အညာစကားနဲ့ပြောရင်တော်ကြီးရော်ကြီးပါဘူး။ကျွန်တော်တော့ကတိတ်ဟိုထူးထူးခြားခြားကိုအရေးကြီးလွန်းတာတော့ဘာလို့တော့မရှိပါဘူးမရှိဘူးဆိုတာမတိမချင်းတနေ့တခါဂျုံနေရမယ့်အခါလေခက်ဆန်းဆန်းကြီးမရှိပါဘူးဘန်တိုင်းတည်းရလေကျွန်တော်တို့သတ်မှတ်တာတော့ဟုတ်ဘူးနော်ဟုတ်တယ်လေကျွန်တော်သိရစာဖတ်တာတာဆိုဘလန်တိုင်းဖုန်းတော်ကြီးကအဲ့လိုပေါ့ချစ်သူတွေအတွက်ကိုရင်ဆိုင်ဖြည့်ရှင်းပေးခဲ့လို့သူ့ကိုဂုဏ်ပြုတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့စီကကြတော့နည်းနည်းဟိုလက်ခံလိုက်တာကိုလိုချင်တဲ့ပဲဆွဲပြီးလက်ခံလိုက်တာလေအဲ့လိုဖြစ်သွားတာလို့ကျွန်တော်တို့မြင်တာပေါ့နော်အဲ့ထားပါအထိတ်မတ်ဒီနေ့တွေကတော့ရေးကြီးရဲ့ဆိုလည်းဟုတ်တယ်ရေးမကြီးဘူးဆိုလည်းဟုတ်ပါလားအမဗိုလ်ချုပ်မွေးနေ့ဘာလို့ရေးကြီးလဲဆိုတော့ကျေးဇူးရှင်ခေါင်းဆောင်အစားထိုးကအင်တန်ခက်ခဲတဲ့ပုံကူအစားထိုးလို့မလို့နိုင်ငံရဲ့ National Icon ဖြစ်တဲ့အတွက်ကျေးဇူးတင်လုံးလို့အရေးကြီးပါကျွန်တော်ကိုကျွန်တော်အရေးမကြီးဘူးဆိုတော့ကျွန်တော်တို့ကနိုင်ငံအတွက်တိုင်းပြည်အတွက်ဘာတွေများပေးဆက်ထားလို့လဲဘယ်လောက်လုံနိုင်သေးလို့လဲဘာမှမလုံနိုင်သေးဘူးဆက်စရာကြီးပိတ်ကားထံမှာဆက်ကြည့်ပေးပါနှစ်ခုရှိသွားပြီเนาะနှစ်ခါနှစ်ခုရှိပြီပေါ့ကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်တို့
ရှင်ဘတ်ရလာတဲ့ဇကားပါကျေးဇူးတကယ်ကိုတင်တာပါဘာကြောင့်လဲကျွန်တော်မနက်ကမှပွဲကရင်နဲ့ဆင်ပေါ်မှာပြောခဲ့ပါတယ်ပရိသတ်တုံးပေမဲ့အယုတ်လက်အမြင်မရွေးအားလုံးကကျေးဇူးရှိတယ်အတိမပြူအောင်တန်ဖိုးထားအောင်ပရိသတ်ထဲမှာအမျိုးမျိုးရှိတယ်သိကောင်းတဲ့ပရိသတ်ရှိမယ်အားပြီးတော့အကြောင်းပြုပြီးစိုးတဲ့သူလည်းရံပန်းရံခါမှာကြုံရထက်ပါတယ်မြစ်တာတရားနဲ့ချစ်ချစ်ခင်ခင်လေးပါနန်းနဲ့လို့ရှိမယ်ပျော်ပါပြီးအတင်းအကျန်းဖက်ပြီးအာဘရုံနဲ့လောက်ပြီးတော့အကျန်းနဲ့လုပ်ပြီးနန်းနဲ့လို့လည်းရှိရှိဒါပေမဲ့အားလုံးဒီကျေးဇူးရှိတဲ့သူများဖြစ်ပါလေအတက်နေတဲ့လောက်ကျွန်တော်ရင်ထဲမှာလုပ်ပြီးနိုင်တာပါလဲဆိုတော့အနုပညာတစ်ခုနဲ့ပြန်စူးစမ်းပြီးသူတို့စိတ်ထဲမှာနှလုံးသားအာဟာရပေါ့ဗျာပြန်ပြီးတော့ပြီးနိုင်မှာပဲဆိုတော့လေကျွန်တော်တက်တဲ့လောက်လုံနေတဲ့လောက်ဟုတ်အသက်ရှူနေသေးတဲ့အချိန်ပေါ့နော်အဲ့ချိန်ဒီကျွန်တော်တက်နေတဲ့လောက်လေးစူးစမ်းခွင့်ပြုပါကျွန်တော်အလုပ်လုပ်ပါမယ်အဲမိသားစုများရဲ့ကျွန်တော်တို့တိဆောက်ပေးထားတဲ့ဒီဘဝကိုမပျက်စီးအောင်ထိန်းသိမ်းပါမယ်အဲ့ဒီ EDM ဘွဲတွေကိုညတိုင်းတစ်နှစ်ပတ်လုံးကျင်းပခိုင်းကြည့်လိုက်ပါတစ်နှစ်လုံးအဲ့လောက်လူများတယ်ဆိုကျွန်တော်ပြောပါဒါကြတော့ယဉ်ကျေးမှုနဲ့ဆိုင်တော့ကျွန်တော်နည်းနည်းမတ်တော့ကျင်းပရှင်းရှင်းလေးပဲလေ EDM ဘွဲကျွန်တော်တစ်ခေါက်မရောက်ဘူးဒါပေမဲ့ကြည့်ဘူးလေညတိုင်းကျွန်တော်တို့ဒီမြမဇက်သပင်တွေကတယ်လို့ EDM ဘိုးနေတိုင်းလှုပ်ကြည့်လိုက်လူတွေအဲ့လောက်စိတ်ဝင်စားကြအောင်မလားလို့ကျွန်တော်တို့မထင်ဘူးမကောင်းပြောတော့မုံတော့ကောင်းတယ်ရံပန်းရံကောင်းမြမသပင်ပွဲရဇက်ပွဲရပါလေဆိုတော့လူသားရှိသပင်မြန်မာရှိမယ်မြန်မာရှိသပင်ဖျားပွဲចောင်းပွဲအလူပွဲရှိမယ်အလူပွဲចောင်းပွဲရှိရင်ယူရရင်ချင်းနဲ့ပတ်သက်တဲ့ဇက်တစ်ခုတည်းမှမဟုတ်ရှိနေမှာမြမချင်းပျောက်เสียမှာရှိပါဘူးကြော်ကြတာမကြော်ကြတာအားကောင်းတာအားမကောင်းတာပဲရှိမယ်ပျောက်เสียမှာရှိမြမဖြစ်နေတာဆိုတော့လူငယ်တွေစိတ်ဝင်စားတာမှန်ပါတယ်တေချာပြင်ဆင်ထားတာတေချာပြင်ဆင်ထားတာကျွန်တော်ဇက်ပွဲကတညာကားဖို့တကူလာချီပြီးတော့မိဒီအတန်တွေအဲ့လောက်ပြင်နေလို့တော့ကျွန်တော်နိုင်ငံရဲ့ဒီမန်းနဲ့ဖြစ်နိုင်တယ်ကျွန်တော်လုံးအဲ့လိုပြောရင်ကျွန်တော်ဝိုင်းများပြောမလားမသိဘူး6လမှဇက်ပွဲတညပဲတပွဲပဲကပြီးပြင်ဆင်မယ်နီးပညာအကူအညီတွေအများကြီးလုပ်လို့ရပါတယ်သို့တော့အရသာချင်းမတူဘူးဟိုကအပေါ်ကဆိုတဲ့အဆိုတော်မျက်နှာကိုကက်ကက်ဖြူလာမဲလာတော့မမြင်ရပေမဲ့ခုံနေရရင်ပြီးရောဆိုတဲ့လူတွေဘယ်နှယောက်ပါမလဲကျွန်တော်ဒါတော့လူငယ်တယောက်အနေနဲ့ challenge တစ်ခုဖြစ်လိမ့်မယ်ထင်တယ်တောင်းချီတင်းချီနေတဲ့လူတွေထဲမှာဘသူပါဆိုနေလဲဘသူပါလဲဆိုတာတော့တဲတဲကွဲကွဲမမြင်ရဘဲနဲ့အဲ့ဒီရဲ့အတိုင်ဝန်းထဲမှာပျော်ပါခြင်းနဲ့စိတ်နဲ့ခုံဖို့ပေါက်ဖို့တွားဖို့လာဖို့တခြားစိတ်ကံစားမှုတွေရောက်တဲ့လူကအဲ့ဒီမှာဘယ်နှယောက်လောက်ပါမယ်ဆိုတာကမ်းမန်းတယ်အနုပညာတိချခံစားဖို့ဘယ်နှယောက်ပါတယ်လဲဒါတော့လူတော့ပေါ့ဗျာ